somehow there are big net issues over. Somehow there were big net issues today, and I am alone, so I'm not able to contact anyone to fix the issue. Please excuse me for that. Yes, Prabhuji, no problem. Prabhuji အားတဲ့သူနေလည်းမကောင်းတယောက်တည်းလည်းဖြစ်နေတော့အဲ့ဒီမှာ internet connection မကောင်းလို့တော့ဖြစ်နေတဲ့အတွက်အားလုံးကိုကျွန်တော်တို့တောင်းပန်ပါတယ်တဲ့ Prabhuji, you speak one or two line, then I will translate. Is that okay? Yes, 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 yes. yes, yes. Om Ajnanatimirandasya Jnananjanashalakaya Chakshurunmilitam Yena Tasmai Shri Gurave Namaha. Keep the prayers short. Yes. So in this auspicious month of Kartik, I'm grateful to have the opportunity with your service to all of you Manwa devotees. So ဒီလိုအင်မတန်မှမင်္ဂလာရှိတဲ့ကာတစ်လမှာပေါ့နော်ကျွန်တော်တို့အားလုံးဒီလိုမျိုးထိုင်ပြီးတော့ပြောခွင့်ရတဲ့အတွက်အင်မတန်မှကျေးဇူးတင်ပါတယ်တဲ့ So today I'll talk briefly about the topic of making Krishna the center of our life. So ဒီနေ့ပေါ့နော် Prabhuji ကနေပြီးတော့ဘာအကြောင်းပြောမှလဲဆိုတော့ဘုရားရှင် Krishna ကိုပေါ့နော်ကျွန်တော်တို့ဘဝရဲ့ center ပေါ့နော်အလဲဘခိုးအနေနဲ့ဘယ်လိုပြုရမလဲဆိုတဲ့ကိစ္စလေးနဲ့ပတ်သက်ပြီးတော့ပြောပြပါမယ်တဲ့ Now what does making something the center mean? What does Prabhuji? Making something the center. Making something the center, what does it mean practically? So တခုခုကိုကျွန်တော်တို့အလဲဘခိုးပြုတယ်ဆိုတာတဲ့ဘာကျွန်တော်တို့ဘာအဓိပ္ပာယ်လဲပေါ့နော်ဒါဟာ So if we are in a room, then if there is a round table meeting, there is a square table meeting, there are different arrangements of the room. So ကျွန်တော်အခန်းတစ်ခန်းမှာရှိမှဆိုရင်ဗျာဥပမာကျွန်တော်ကဇပွဲဝိုင်းတစ်ခုရှိရင်ရှိမယ်ဇပွဲ၄တောင်းတစ်ခုရှိရင်ရှိမယ်အဲ့မှာအမျိုးမျိုးပုံစံစီထားကြမှာပေါ့နော် So there could be also a semicircle arrangement where all the chairs are centered, are pointed to one central point. တခါတလေကြာရင်လည်းကျွန်တော်ကုံလေးတွေရှိမယ်အဲ့ကုံလေးတွေကိုကျွန်တော်ကလာချမ်းပုံလေးစီစားပြီးတော့တစ်ဖက်ကိုကျွန်တော်မျက်နှာမူထားတာလဲစီလို့ရတယ်တဲ့ So when we put something in the center, there are three aspects. There is the position, there is the direction, and there is the attention. Position, direction, and attention. Okay ပစ္စည်းပေါ့နော်ကျွန်တော်တို့တနေရာမှာအလဲမှာထားလိုက်ပြီပေါ့နော်အလဲမှာထားလိုက်ပြီဆိုရင်ကျွန်တော်အဲ့ဒါနဲ့ပတ်သက်ပြီးတော့အချက်၃ချက်နားလဲရမယ်တဲ့တခုကအဲ့ဒီဟာကဘယ်မှာရှိတယ်လဲ position ပြီးရင်အဲ့ဒီဥစ္စာကဘယ်ဘက်မှာရှိတယ်လဲ direction ဘယ်မှာရှိတယ်လဲဆိုတာရဲ့ဘယ်ဘက်ပေါ့ direction ဘယ်နားမှာရှိတယ်လဲဆိုတဲ့ဥစ္စာရဲ့နောက်တစ်ခုကအဲ့ဒီပုံမှာကျွန်တော်တို့အာယုံဘယ်လိုစိုက်မလဲ attention ဘယ်လိုစိုက်မလဲဆိုတဲ့ကိစ္စရဲ့၃ခုကိုကျွန်တော်တို့နားလဲရမယ်တဲ့ So that means if we consider a classroom and a teacher, so the classroom's position is arranged in such a way that all the chairs point towards the teacher. Then the position is such that the teacher is at the place where everybody can see. All the chairs, if they're sitting on chairs, are pointed in that direction of the teacher. The chairs could also pointed in the opposite direction. And the third is the students are paying attention to the teacher. ဥပမာတဲ့ဥပမာစာသင်ခန်းတစ်ခုကိုမျက်စိထဲမှာမြင်ကြည့်လိုက်ပါတဲ့စာသင်ခန်းမှာဆိုရင်တဲ့ကျွန်တော်တို့မှာဆရာကဒီကြောက်တင်မုံဘက်မှာရက်ပြီးတော့ရှိမယ်ဆိုရင်ကျွန်တော်တို့ကလေးတွေထိုင်တဲ့ခုံတွေအားလုံးကိုအဲ့ဒီဆရာဘက်ကိုမျက်နှာမူထားတယ် position လုပ်ထားတယ်ပြီးတော့ဆရာကအဲ့ဒီဘက် direction မှာရှိတယ်ခုံတွေကအဲ့လိုပုံစံလေးချထားတယ် position ချထားတယ်ပြီးတော့ direction ကဆရာဘက်ကိုမျက်နှာမူရတယ်ပြီးရင်ရှိတဲ့ကျောင်းသားတွေအားလုံးကဆရာကို attention အာယုံစူးစိုက်ရတယ်အဲ့တော့ position ရဲ့ direction ရဲ့ attention ရဲ့သုံးခုပေါ့နော်အဲ့ဒါတွေကိုမျက်စိထဲမှာမြင်ကြည့်ပါတဲ့ So the position is something, if we combine the position and direction to be one thing, that is more like the physical arrangement, and attention is more like
a conscious choice that will have to be made by the students throughout the class. သုံးခုပေါ့နော်ဒီ position ရဲ့ direction ရဲ့ attention မှာကြည့်မှဆိုရင် position နဲ့ direction ပေါ့နော် position ဆိုတာဒီနေရာပေါ့ direction ဆိုတာဥတီချက်ပေါ့အဲ့ဒီနှစ်ခုကကြတော့ကျွန်တော်ကအကြမ်းမြတ်ဖြစ်အပြင်ကနေကြည့်ရင်မြင်လို့ရတယ်ပေါ့နော်ကင်ကြည့်လို့ရတယ်မြင်လို့ရတယ် physical ဖြစ်တယ်ပေါ့ဒီဘက်က attention ဆိုတဲ့အာယုံစူးစိုက်မှုကြတော့ဒီကျောင်းသားတွေကနေပြီးတော့စိတ်ပိုင်းဆိုင်ရာအနုတ္တိကိုသူတို့ကတွန်းပို့ပြီးတော့မှဆရာပြောတဲ့ဥစ္စာကိုနားထောင်ရတာဖြစ်တဲ့အတွက်ကျွန်တော်တို့ကအဲ့ဒီ attention ကဒီကလေးတွေကရှိနေလားမရှိနေလားဆိုတော့ကျွန်တော်ကလက်စုပ်လက်ကင်ကြည့်ပြီးတော့ပြောလို့တော့မရပါဘူးတဲ့ Similarly, Krishna says when we have to put something in the center, Mai Arpita Mano Buddhi, we have to put it at the center, we have to dedicate our mind and our intelligence to that particular thing. So Krishna ကဘဂဝိဒ္ဓမှာပြောထားတယ်ပေါ့နော်။မိုင်းဒီ Krishna ကိုကျွန်တော်အလယ်မှာထားတယ်ဆိုတဲ့ဘောကဘာလဲဆိုရင် Krishna ကိုကျွန်တော်ရဲ့စိတ်ကျွန်တော်ရဲ့အတိညာဉ်ကိုကျွန်တော်က Krishna ဘက်ကိုဥတည်ပြီးတော့ထားရတာကိုပြောနေတာဖြစ်ပါတယ်တဲ့ Now it's interesting, this is 8.7 in the Bhagavad Gita, and here in the sequence, Krishna puts the mind first and the intelligence later. Mano Buddhi. အဲ့တော့အဲ့ဒီမှာအရင်စိတ်ဝင်စားဖို့ကောင်းတဲ့ကိစ္စတစ်ခုကဘာလဲဆိုတော့ဘဂဝိဒ္ဓမှာ8.9မှာ Krishna ပြောထားတယ်အဲ့ဒီမှာသူပြောတဲ့အခါမှာနော်ဒီစိတ်နဲ့အတိညာဉ်လို့ပြောတဲ့အခါမှာအတိညာဉ်ကိုအရင်မပြောဘဲနဲ့စိတ်ကိုအရင်ပြောထားတယ်တဲ့အင်မတန်မှစိတ်ဝင်စားဖို့ကောင်းတယ်တဲ့ But earlier in 343 Evam Buddhe Param Buddhva Samsthabhya Atmanama. There Krishna says first steady your intelligence and then steadily fix your mind on the soul, on the spiritual reality. So there Krishna puts the intelligence first. အဲ့3.43မှာကျတော့ဗာပြောရလို့ဆိုတော့ Krishna ကအရင်အတိညာဉ်ကိုငါရှိကိုအပ်လိုက်ပြီးတော့မှမင်းရဲ့စိတ်ကိုငါ့ပေါ်မှာအာယုံစူးစိုက်ပြီးတော့ထားဆိုလို့ပြောတယ်တဲ့ So why the difference in these two places? So what comes first? Does the mind come first or the intelligence come first? So we're trying to make Krishna the center of our life. ဒီလိုမျိုးနှစ်ခုပါပြီးလို့ဖြစ်နေတာလဲပေါ့နော်အဲဒါဆိုရင်ကျွန်တော်တို့က Krishna ကိုကျွန်တော်ရဲ့ဘဝရဲ့ center ကိုထားမယ်ဆိုရင်ကျွန်တော်ရဲ့စိတ်ကိုအရင်ဦးစားပေးရမှာလားကျွန်တော်ရဲ့အတိညာဉ်ကိုအရင်ဦးစားပေးရမှာလားတဲ့ So if we go back to the classroom arrangement, first of all, the chairs have to be arranged so that the chairs face the teacher. And after that, the students have to choose to pay attention to the teacher. So အခန်းကိုပြန်ပြီးတော့တွားရအောင်နဲ့ကျွန်တော်အခန်းကိုခုနကတော့စဉ်းစားတဲ့ပုံစံကိုပြန်တွားရအောင်အဲ့ဒီအခန်းမှာကြည့်မယ်ဆိုရင်အဲ့ဒီအခန်းမှာပေါ့နော်အခန်းမှာအရင်ဆုံးခုံတွေကိုဆရာဘက်ကိုမျက်နှာမူပြီးတော့အရင်စီထားရမယ်ပြီးတဲ့အခါကျမှအဲ့ဒီမှာတပည့်တွေကထိုင်ပြီးတော့သူတို့ရဲ့အာယုံတွေကိုစူးစိုက်ရမှာဖြစ်တယ်တဲ့အရင်ခုံတွေကစီထားရမှာပေါ့နော် So imagine that the chair itself is arranged to face in the opposite direction. Then the students will have to make much more effort to turn their head and focus on the teacher. So တကယ်လို့ဗျာတဲ့အဲ့ဒီခုံတွေကဆရာကကြောက်တင်မုံမှာမတက်ရက်နေတယ်ကျွန်တော်ကခုံတွေကိုစီးတဲ့ဥစ္စာကျတော့ခုံတွေကိုမျက်နှာမူထားတာကဆရာဘက်ကိုမျက်နှာမူပွဲနဲ့ပြောင်းမြန်ပေါ့စန့်ကျင်ဘက်ကိုကျွန်တော်မျက်နှာမူလိုက်ပြီဆိုရင်တဲ့ဒီចောင်းသားကထိုင်တဲ့အခါကျရင်သူကဘာလုပ်အောင်လဲခေါင်းကိုလဲပြီးတော့အတင်းကာရောဆရာမပြောတာကိုမနှဲနားထောင်ရမှာပေါ့နော်ပို့ပြီးတော့နော်အသေးအတန်ဖြစ်နေမှာပေါ့သူက So if the chair is facing towards the window or the door instead of the teacher, then actually it will be much easier to not pay attention to the teacher than it will be to pay attention to the teacher. So တကယ်လို့ပြောနော်အဲ့ဒီကလေးရဲ့ထိုင်ကုန်ကိုဆရာဘက်ကိုမျက်နှာမူထားပဲနဲ့ဗဒင်းဘောဘက်ကိုမျက်နှာမူထားတယ်ဆိုရင်ဒီကလေးကဆရာဘက်ကိုအာယုံစိုက်ဖို့တက်ဗဒင်းဘောဘက်ကိုအာယုံစိုက်ဖို့ကပိုများနေတာဖြစ်တဲ့အတွက်သူအာယုံလွင့်ဖို့ကပိုပြီးတော့ chance ပိုများတယ်ပေါ့ At the same time, just turning the chairs towards the teacher is not going to in itself guarantee attention. တစ်ချိန်တည်းမှာပဲတဲ့ခုံကိုဆရာဘက်ကိုမျက်နှာမူထားတာတခုတည်းနဲ့တော့လေအာယုံစူးစိုက်မှုရမှာမဟုတ်ပါဘူးတဲ့ So just as both are required, some arrangement has to be done before the class starts
And another arrangement has to be done constantly and consciously during the class. ဆိုတော့အတန်းမစခင်ကတည်းကနှစ်ခုလုံးလိုတာပေါ့နော်ဒီအတန်းကိုမစခင်တည်းကဆရာသင်ပေးတဲ့ဘက်ကိုခုံတွေကမျက်နှာမူပြီးတော့ထားရမယ်ပြီးတော့အဲ့ဒီခုံမှာထိုင်တဲ့ကျောင်းသားကလည်းအာယုံစူးစိုက်ရမယ်ခုံကိုထားတာတခုတည်းနဲ့လည်းမရဘူးခုံကတခြားနေရာရောက်ပြီးတော့ကလေးကအာယုံပြုတ်မယ်သူအဲ့လိုမျိုးတခုတည်းနဲ့နှစ်ခုလုံးလိုတယ်ပေါ့နော်ဒါကိုအတန်းမစမီကတည်းကလုပ်ရမှာဖြစ်တယ် So similarly, I say that with the buddhi, we have to consciously make arrangements in advance so that we can center our life on Krishna. ဒါကြောင့်ねကျွန်တော်တို့ကဘာလုပ်ရမလဲဆိုတော့ Krishna ကိုကျွန်တော်အလယ်မှာထားခြင်းနဲ့ဆိုရင်ကျွန်တော်တို့ရဲ့ဘဝကိုကျွန်တော်တို့အရင်ပေါ့ပုံစံကွက်တဲမှာအရင်ချရမယ်ပေါ့နော်ခုနလိုခုံလေးကိုကြောက်တင်မုံဘက်ကိုမျက်နှာမူပြီးတော့ထားသလိုမျိုးကျွန်တော်တို့ရဲ့ဘဝတွေကိုအရင်သူ့ဘက်ကိုမျက်နှာမူပြီးတော့အရင်နေရာချရမယ်တဲ့ So that could mean, for example, we make sure we arrange our life and our schedule, our financial arrangements, our health arrangements, our family arrangements, so that we have some time for Krishna. ဆိုတော့အဓိပ္ပာယ်ပါလဲဆိုရင်ဥပမာပြကျွန်တော်ရဲ့မိသားစုပုံစံကျွန်တော်ရဲ့နော်ဝင်ငွေပုံစံကျွန်တော်ရဲ့အလုပ်ပုံစံကျွန်တော်ရဲ့ကျန်းမာရေးပုံစံအဲ့ဒါတွေအားလုံးကို Krishna ဘက်ကိုနော်မျက်နှာမူလို့ရအောင်ဆိုတဲ့ plan ကိုကျွန်တော်ကနော်ကျွန်တော် arrange ပေါ့နော်ကျွန်တော်စီစဉ်ရမယ်တဲ့ That means say, okay, like we have an overall schedule. I'll do sadhana in the morning. I will go to the temple or go for satsang on this day in the week. So we need to have some advanced arrangement which has to be done with our buddhi. ဆိုတော့တကယ်လို့ဥပမာအပြည့်ကျွန်တော်ကဒီဘုရားကျောင်းသွားခြင်းနဲ့ဘုရားကျောင်းမှာ satsang လုပ်ခြင်းနဲ့ဒီကဘုရားနဲ့ပတ်သက်ပြီးတော့ festival တက်ခြင်းနဲ့ဘာညာဆိုရင်ကျွန်တော်အဲ့ဒီအချိန်ကိုကျွန်တော်ကကြိုပြီးတော့ကျွန်တော်အားအောင်ကျွန်တော်အဆင်ပြေအောင်ကျွန်တော်ဘာလုပ်ရမလဲဆိုကျွန်တော်ရဲ့ buddhi ကျွန်တော်ရဲ့အသိဉာဏ်နဲ့ကြိုပြီးတော့ဘာလုပ်ရမလဲစီစဉ်ရမှာဖြစ်တယ်တဲ့ So if I want to wake up at 4 o'clock in the morning regularly, and if I come back from my job at 12 o'clock at night, no, I can do that for 1 or 2 days, but sleeping 3-4 hours daily may not be, it's not sustainable over a long period. ဘုရားဘာပြောလဲဆိုတော့ဥပမာတကယ်လို့ကျွန်တော်မနက်4နာရီထားခြင်းနဲ့ပေါ့ဗျာနော်မနက်4နာရီမှာအလမ်းပေးပြီးတော့ထားခြင်းနဲ့ဆိုရင်ကျွန်တော်အလုပ်ကနေပြီးည7နာရီ7နာရီမှာပြန်လာလို့မရဘူးည7နာရီ7နာရီမှာပြန်လာပြီးတော့ကျွန်တော်3-4နာရီပဲအိပ်မယ်ဆိုရင်တော့တရက်2ရက်တော့ကတော့ okay တယ်ပေါ့နော်ရေရှည်မှာကြာရင်ကျွန်တော်ဘာဖြစ်လဲဆိုတော့ဒါကိုရေရှည်မှာလုပ်နိုင်မှာမဟုတ်ဒါကြောင့်အသိဉာဏ်ရှိစွာနဲ့ကျွန်တော်ကအဲ့ဒါတွေကိုစီစဉ်ရမယ်တဲ့ So sometimes when we feel that I don't have the determination, that it may not be determination, it may just be lack of proper arrangement using the intelligence. ဆိုတော့တခါတလေကြာရင်ကျွန်တော်တို့က determination ပေါ့နော်စိတ်ပိုင်းဖြတ်မှုမရှိဘူးလို့ကျွန်တော်ထင်ကြတယ်ပေါ့နော်တကယ်တော့မဟုတ်ဘူးစိတ်ပိုင်းဖြတ်မှုခံယူချက်အဲ့လိုမျိုးမရှိတာမဟုတ်ဘူးကျွန်တော်အဲ့ဒီကိစ္စလေးကိုမစီစဉ်တတ်တာတဲ့မစီစဉ်တတ်လို့ကျွန်တော်တို့အဲ့မှာမဖြစ်တာပေါ့နော် So we need to see what rearrangement we need to do in our life so that it will become easier to focus on Krishna. Just as in a classroom, we need to arrange the chairs in such a way so that it becomes easier to focus on the speaker. So ဒီစာသင်ခန်းထဲမှာပေါ့နော်ခုံလေးတွေကိုနော်ဆရာဘက်ကိုမျက်နှာမူပြီးတော့ချထားတယ်ဆိုတဲ့ကိစ္စဟာမတမအရေးကြီးတယ်အဲ့ဒါမှသာလေအာယုံဆိုင်လို့ရမယ်အဲ့လိုမျိုးဖြစ်လို့အဲ့လိုမျိုးလို့ပဲကျွန်တော်တို့ရဲ့ဘဝတွေကိုလည်း Krishna ကိုအာယုံပြုလို့ရအောင် Krishna ကိုအလယ်ဘကိုပြုလို့ရအောင် Krishna အတွက်အချိန်ပေးလို့ရအောင်ဆိုပြီးတော့ကျွန်တော်ကအသိဉာဏ်ရှိစွာနဲ့ကြိုတင်ပြီးတော့ arrangement စီစဉ်ချထားမှရမယ်တဲ့ So this is where planning is something which shows that we are using our intelligence and we are showing Krishna that we are serious about our bhakti. So ဒီ planning လုပ်တာပေါ့နော်ကြိုတင်စီစဉ်တယ်လို့ကျွန်တော်ဘဝကိုကျွန်တော်အချိန်ပေးတယ်ဘာလို့တယ်ညာလို့ဒါဒီအားလုံးကတကယ်တမ်းပြောရင် Krishna ကိုကျွန်တော်ဘာကိုပြနေတာလဲဆိုရင်ကျွန်တော်ဟာ Krishna ရှိလာဖို့ပေါ့နော် Krishna Bhakti လုပ်ဖို့ကျွန်တော် serious ပေါ့နော်အရန်ကိုလေးလေးနက်နက်ရှိပါတယ်ဆိုတော့ Krishna ကိုကျွန်တော်ချပြတာနဲ့တူတူပဲတဲ့ Now
Sometimes there is a saying that if you want to make God laugh, tell him your plans. so ကျွန်တော်တို့စကားပုံရှိတယ်ပေါ့နော်ဖះကိုပေါ့နော်ရည်စေခြင်းပေါ့ကျွန်တော်တို့ရဲ့ plan တွေကိုဖះကိုပြောပြပါတဲ့ So what it means is that we are so small and we have so little control over our life and our future, that the idea that we can control things as per our plan, this is something which will make God laugh, because he can see the big picture and see how tiny whatever we can do is. ဆိုတာဘာကိုပြရလဲဆိုရင်ကျွန်တော်တို့ကပေါ့နော်ကျွန်တော်တိတိလေးတွေနော်ကျွန်တော်က plan တွေလုပ်တယ် plan တွေလုပ်ပြီးတော့ဘုရားကိုသွားပြရင်ဘုရားရှိတယ်ဆိုတာဘာအတိတ်ပဲလဲဆိုရင်တဲ့ကျွန်တော်တို့လုပ်ထားတယ်ပါတယ်ဆိုတော့တိလေးတွေကဘုရားကဟိုအပေါ်ကနေကြည့်လိုက်မှဆိုရင်ဘာမှမဟုတ်တဲ့ဟာတွေပေါ့နော်ဆိုတော့ကျွန်တော်တို့အတိုင်းတာနဲ့ကျွန်တော်တို့ control ရတဲ့ဥစ္စာကနည်းနည်းပဲရှိတယ်ကျွန်တော်တို့ကနေပြီးတော့နော်ထိန်းချုပ်လို့ရတဲ့ဥစ္စာနည်းနည်းပဲရှိတယ်ဆိုတဲ့ဥစ္စာကိုကြည့်ပြီးတော့ဘုရားကရှိခြင်းဖြစ်ပါတယ် So first of all, this is actually a statement by a comedian. This is not a shastric statement. တကယ်တော့ဒီယာကနော်ဒီစကားလုံးကပေါ့တကယ်တမ်းကဟိုလူရှင်တော်တယောက်ပြောလိုက်တဲ့စကားလုံးပါတဲ့ No, that does not mean that it is false. There is a principle of truth in it, but there is also something which could be a misapplication. ဆိုတော့ဒီဟာလူရှင်တော်ကပြောလို့ဒါကနော်မှားတယ်လို့တော့မဟုတ်ပါဘူးတဲ့ဒီထဲမှာလည်းအမှန်တရားနည်းနည်းပါတယ်တဲ့ဒီထဲမှာပါတဲ့ဥစ္စာကိုကျွန်တော်တို့ကအသုံးချလို့လည်းရတယ်တဲ့ကျွန်တော်ဘဝမှာတဲ့ So we can differentiate between planning and plans. ဆိုတော့ကျွန်တော်တို့နှစ်ခုပေါ့နော်ဒီနှစ်ခုကို꿰ပြအောင်နားလည်အောင်ကြိုးစားပါတဲ့ကျွန်တော်တို့နော်စီစဉ်တယ်ဆိုတဲ့ကိစ္စရဲ့ကျွန်တော်တို့ရဲ့အစီအစဉ်ရဲ့ပေါ့ planning ဆိုတာကအစီအစဉ်ချတာနော် plan ဆိုတာကကျွန်တော်တို့ရဲ့အစီအစဉ်ပေါ့ So planning refers to the overall activity of deciding what is important in our life and how we can pursue it. So planning ဆိုတဲ့အဓိပ္ပာယ်ကဘာလဲဆိုတော့ကျွန်တော်တို့ဘဝမှာကျွန်တော်ကဘယ်ဟာတွေပို့ပြီးတော့အရေးကြီးတယ်လဲအဲ့ဒီဘယ်ဟာတွေပို့ပြီးတော့အရေးကြီးတဲ့အတွက်အဲ့ဒါတွေကိုပို့ပြီးတော့အချိန်ပေးပြီးတော့ငါဒီဦးစားပေးပြီးတော့သွားမယ်ဆိုပြီးတော့အစီအစဉ်ချတာကို planning လို့ခေါ်ပါတယ်တဲ့ So plans refer to the moment by moment way things actually turn out. So plan ဆိုတာကြတော့ဘာလဲဆိုတော့အချိန်တိုင်းမှာကျွန်တော်တို့ချလိုက်ပါတယ်ဆိုတဲ့အစီအစဉ်တွေပေါ့အဲ့ဒီအစီအစဉ်တွေကဖြစ်သွားတာရှိတယ်မဖြစ်သွားတာရှိတယ်တဲ့ So consider a war metaphor. In a war, an army, whether it is a defending army or attacking army, they have to make plans properly. If we go to this area, how much weapons do we have? If we go there, how will the food supply come over there? How will we get intelligence so that we know where the enemy is actually coming? ဆိုတော့စစ်ပွဲကိုဥမာပေးပါမယ်တဲ့စစ်ပွဲမှာဆိုရင်ကျွန်တော်စစ်တိုက်မယ်ဆိုရင်ဒီဘက်ကနော်ခုခံစစ်ပဲတိုက်တဲ့လူပဲဖြစ်ဖြစ်တိုက်စစ်ပဲတိုက်တဲ့လူပဲဘယ်လိုပဲဖြစ်ဖြစ်ပေါ့နော်သူတို့တွေအားလုံးက plan လုပ်ရတယ်တဲ့ planning လုပ်ရတယ်ပေါ့နော်ဘာလို့ဆိုတော့ဒီဘယ်နေရာကိုသွားတိုက်မယ်ဘယ်သူ့ကိုသွားတိုက်မယ်အဲ့မှာဘယ်လောက်လူတွေဘယ်လောက်ရှိတော့ငါတို့လူတွေဘယ်လောက်ရှိရမလဲငါတို့မှာလက်နက်ကင်ဘယ်လောက်ရှိရမလဲဘယ်ဘက်ကပုံစံနဲ့တိုက်မလဲအဲ့ဒီဥစ္စာတွေအားလုံးကိုသူတို့ကဘာလုပ်ရလဲဆိုတော့ကြိုတင်ပြီးတော့စီစဉ်ရပါတယ်တဲ့ At the same time, once an army gets to a particular place, suddenly something unexpected may change. Suddenly the weather may become stormy. Suddenly the visibility may go down. So တကယ်ပဲအဲ့ဒီစစ်သားတွေကပေါ့နော်သူတို့ရဲ့အစီအစဉ်ကတော့အဲ့လိုပေါ့ဗျာဘယ်လိုလုပ်ပြီးတော့သူတို့သွားကြတာပေါ့တနေရာကိုစစ်တိုက်ဖို့ဒါပေမဲ့အဲ့ဒီနေရာကိုတကယ်ရောက်တဲ့အခါကျရင်တဲ့အဲ့ဒီနေရာမှာရှိပါတယ်ဆိုတဲ့အခြေအနေပေါ့နော်ဥပမာရုတ်တရက်ရာသီဥတုပြောင်းလဲတတ်တယ်တခါတလေကျရင်ရုတ်တရက်မမျှော်လင့်ထားတဲ့ဥစ္စာတွေဖြစ်လာတတ်တယ်ဆိုတော့အဲ့ဒါမျိုးတွေအများကြီးလဲနော်ပြောင်းသွားနိုင်တယ်ပေါ့နော် So the army needs to have a plan well thought out in advance, but at the same time the army cannot be too attached to the plan if the ground reality is different. So ဒီစစ်သားတွေပေါ့နော်စစ်တပ်ကနေပြီးတော့မသွားခင်မှာသူတို့အားလုံးကတော့အစီအစဉ်တွေတော့ချထားရမယ်နော်အစီအစဉ်ကိုပက္ကားပေါ့ဗျာနော် well thought ဆိုတာဒီပက္ကားပေါ့ကောင်းကောင်းမွန်မွန်ပေါ့နော်ဟိုလုံးဝဘက်စုံတောင်းစုံကနေပြီးတော့စဉ်းစားပြီးတော့ချထားရမယ်ဒါပေမဲ့သူတို့ချထားတဲ့အစီအစဉ်အတိုင်းပဲတစ်ချိန်လုံးလုံးမယ်ဆိုပြီးတော့လဲတွဲထားလို့မရဘူးဘာလို့ဆိုတော့အဲ့ဒီနေရာရောက်တဲ့အခါကျရင်ဘလို့အခြေအနေဖြစ်တယ်လဲဆိုတော့ကြည့်ပြီးတော့မီးစင်ကြကတ်ကြည့်ပြီးတော့ကတက်တယ်ဆိုတဲ့အခြေအနေတစ်ခုကလည်းသူတို့ကရှိနေရမှာပေါ့ကို plan တော့တေးသေးချာလုပ်ထားရမယ်ဒါပေမဲ့အဲ့ဒီ plan ကိုပဲလုံးဝကြီးဆွဲထားမယ်ဆိုတာမျိုးလည်းမရပါဘူးတဲ့
Yeah. So, like if we consider a pendulum, uh, that has two extreme points and one center point, which is a point of balance. ဆိုတော့ကျွန်တော် pendulum ပေါ့เนาะကျွန်တော်ဒီနိုင်အိုးရင်တော့နိုင်ဒီမှာဆိုရင်ဒီလိုနိုင်တန်ချောင်းခောက်တယ်မလားအဲ့လိုမျိုးဥစ္စာမှာကြည့်မယ်ဆိုရင်တဲ့တစ်ဖက်အစွန်းရှိတယ်တစ်ဖက်အစွန်းရှိတယ်အလဲအစွန်းရှိတယ်ပေါ့နော်တစ်ဖက်အစွန်းအဲ့သုံးခုကိုသူပြောပြပါမယ်တဲ့ So, one extreme of the pendulum is to make no plans at all, and that is like not arranging the classroom properly to help the students focus. That is like not making our life's arrangement so that we can actually give quality time and put Krishna at the center. တစ်ဖက်အစွန်းပေါ့နော်ခုန pendulum ရဲ့တစ်ဖက်အစွန်းကကြည့်မယ်ဆိုရင်တဲ့ဘာ plan မှမလုပ်တာတဲ့နော်ဘာ plan မှမလုပ်ဘူးကျွန်တော်တို့ရဲ့ဘဝကိုအချိန်ထုတ်ပြီးတော့ဘုရားကိုပေးရမယ်ဆိုတဲ့အနေအထားမျိုးကိုကျွန်တော်တို့ကဘာ plan မှမလုပ်ဘူးဥပမာအဖြစ်ကျွန်တော်ခုနကတော့စာသင်ခန်းနဲ့ကြည့်မယ်ဆိုရင်စာသင်ခန်းထဲမှာဒီခုံတွေကိုနော်ဆရာမရဲ့ဘက်ကိုဥတီပြီးတော့ဟိုချထားဖို့ဆိုတဲ့အစီအစဉ်ကိုလုံးဝမလုပ်တာပေါ့ဗျာလုံးဝမလုပ်တာဆိုတော့ဒါ plan ကိုဘာမှမလုပ်ဘဲနဲ့နေတာပေါ့ဒါဘုရားကိုလုံးဝအချိန်ကိုပေးဖို့တော့ကိုသူကစနစ်တကျဘာမှကိုကြိုးပြီးတော့ plan မလုပ်တဲ့အဖွဲ့ပေါ့နော်ဒါအဖက်တစ်စွန်းတစ်ဖက်ပေါ့နော် But if say the teacher while speaking is walking away from the chair to the other end of the room, then the students while paying attention need to turn their face towards the teacher, not keep looking at the blackboard. တကယ်လို့စာသင်ရင်းနဲ့ဗျာတဲ့ကြောက်တင်မုံရှိတယ်ပေါ့နော်ကြောက်တင်မုံရဲ့ရှေ့မှာဆရာရက်နေတယ်ဒါပေမဲ့ तू လမ်းလျှောက်ပြီးတော့တစ်ဖက်ခန်းကိုသွားတယ်ဆိုရင်ကျောင်းသားတွေကလည်းမျက်နှာကြီးကိုစာသင်ကြောက်တင်မုံကြီးပဲကြည့်ပြီးတော့လည်းနေလို့မရဘူးပေါ့နော်ဆရာသွားတဲ့ဘက်ကိုတော့လိုက်ပြီးတော့ကြည့်ပြီးတော့နားထောင်ရမယ်တဲ့ So what that means is that the other extreme in the pendulum would be that we make our plans and become so attached to the plans that we don't look at the ground reality. So okay, the chair is pointing in this direction. Chair is pointing in this direction, so I'll only look in that direction, even if the teacher is somewhere else. So တခုကတော့ plan လုံးဝမရှိတာပေါ့နော်စာသင်ခန်းမှာကျွန်တော်ခုံကိုမစီထားတာနောက်တစ်ခုကကျတော့ခုံတော့စီထားတယ်အဲ့မှာထိုင်နေတယ်အဲ့မှာဆရာရှိမရှိကြောက်တင်မုံကိုပဲကြည့်မယ်နော်ငါကတော့ငါ plan ကဒီလိုချထားတာဖြစ်တယ်ငါဒီလိုပဲလုပ်မယ်တကယ်လို့အခြေအနေပြောင်းသွားလဲငါဒီလိုပဲလုပ်မယ်ဆိုတာမျိုးပေါ့ ground reality လို့ခေါ်တဲ့မြေပြင်ရဲ့အခြေအနေကိုကြည့်ပြီးတော့သုံးသပ်တာမျိုးမဟုတ်ပဲနဲ့ကိုလောက်ထားတဲ့ plan အတိုင်းပဲသွားမယ်ပေါ့ဗျာဒီ plan ကလွဲလို့တခြားဘယ်မှလိုက်မလုပ်ဘူးဆိုတဲ့ပုံစံမျိုးပေါ့ So in between the two sides of the pendulum would be that we make plans attached to the purpose that is to be fulfilled through the plans. So ခုနဒီဘက်အစွန်းကတော့ plan လုံးဝမရှိတာဒီဘက်အစွန်းကတော့ plan ကိုအသေးကုန်ဆွဲထားတာပေါ့အလဲမှာရှိတဲ့ဥစ္စာကျတော့ဗါလဲဆို plan တော့လုပ်ထားတယ်ဒါပေမဲ့အဲ့ဒီ plan ကဘာလို့လုပ်ရမလဲဆိုတော့အဲ့ဒီ plan ကရည်ရွယ်ချက်ပေါ်မှာမူတည်ပြီးတော့လုပ်ထားတာဖြစ်တဲ့အတွက်အဲ့ဒီရည်ရွယ်ချက်ကိုဖြည့်ဝဖို့အတွက်ကတော့ plan ကိုနည်းနည်းပါးပါး adjust လုပ်ပြီးတော့တွားရင်တွားမယ်ဆိုတော့ plan လုပ်တဲ့အခါမှာ plan ရဲ့ရည်ရွယ်ချက်တစ်ခုရှိတယ်အဲ့ဒီရည်ရွယ်ချက်ပေါ်မှာမူတည်ပြီးတော့ plan ကို adjust လုပ်တဲ့ရင်လည်းလုပ်ရမယ်တဲ့ So that means in our life, we make plans, say, okay, if I sleep by 10 o'clock, then I can wake up by 4 o'clock. So I'll try to arrange my life in such a way that I can complete my work and I can sleep by 10. So, but then, okay, then if I sleep at 10 o'clock, then I can wake at 4 o'clock. I can sit at one place and chant attentively in the morning. That is how we can plan to be able to give Krishna the attention and thus have him at the center of our life. ဆိုတော့ကျွန်တော်ကတော့တကယ်လို့ကျွန်တော်ရဲ့ဘဝကို Krishna ကိုကျွန်တော်ကတော့ဥတီတဲ့ဘဝပေါ့နော်တိဆောက်ခြင်းလေဆိုရင်ကျွန်တော်ကည7နာရီမှပြန်လာလို့မရဘူးကျွန်တော်ညဘာလို့ည10နာရီဆိုအိပ်ပြရမယ်ည10နာရီအိပ်လိုက်တာဖြစ်တဲ့အတွက်ကျွန်တော်မနက်4နာရီကိုကျွန်တော်ထားနိုင်မယ်ည7နာရီအိပ်လိုက်ပြီဆိုတဲ့အခါကျမနက်4နာရီထားနိုင်ပြီဆိုရင်ကျွန်တော်မနက်4နာရီကျွန်တော်အဲ့ဒီ plan လုပ်ထားတာပေါ့နော်အဲ့ဒီ plan လုပ်ထားတာဖြစ်တဲ့အတွက်မနက်ထားတဲ့အခါကျကျွန်တော်မင်္ဂလာတီထားမယ်မင်္ဂလာတီထားပြီးရပြီဆိုရင်ကျွန်တော်ကအချိန်မေးမယ်အချိန်မေးပြီးတော့ပတိစိတ်နိုင်မယ်ပတိစိတ်တဲ့အခါမှာအာယုံအပြည့်နဲ့ပေါ့နော်ကျွန်တော်စိတ်နိုင်မယ်ဆိုလိုချင်တာကနော်တစ်ဖက်ကကျွန်တော်ကနေပြီးတော့ plan လုပ်ထားတဲ့အခါကျတော့ကျွန်တော်ဒီဘက်မှာ attention ပေါ့
နော်အဲ့ဒီအချိန်မှာကျွန်တော် Krishna ကိုကျွန်တော် attention ပေးလို့ရတယ်ပေါ့နော် plan မလုပ်ထားဘဲနဲ့တော့ကျွန်တော် attention လည်းပေးလို့ရမှာမဟုတ်ဘူးပေါ့နော် but say we go according to our plan, but say we feel very distracted while we are sitting and chanting and we are falling asleep. Then we need to be flexible enough. Okay, my focus is not just to sit and chant, my focus is to focus on Krishna. So then maybe I need to stand, maybe I need to walk and chant. So that combination of firmness and flexibility, both. ဆိုတော့ကျွန်တော်ကတော့တကယ်လို့ကဲထားလိုက်ပါတော့ plan လုပ်လိုက်တယ် plan လုပ်တဲ့အခါမှာကျွန်တော်မနဲ့နိုးလာတယ်မနဲ့နိုးလာတဲ့အခါမှာကျွန်တော်ပတိစိတ်တယ်ဗျာပတိစိတ်တဲ့အခါကျတော့ကျွန်တော်ကအကြောင်းမျိုးမျိုးကြောင့်ပေါ့နော်ကျွန်တော်အာယုံစူးစိုက်ဆိုတာကျွန်တော်မစိတ်နိုင်ဘူးပေါ့ plan တော့လုပ်ထားတယ်ဒါပေမဲ့အာယုံစူးစိုက်အောင်မစိတ်နိုင်ထိုင်ပြီးတော့စိတ်တဲ့အခါမှာအာယုံစူးစိုက်အောင်မစိတ်နိုင်ဘူးဆိုတော့ထိုင်ပြီးတော့ပဲတစ်သက်လုံးအဲ့မှာအာယုံမစိုက်ပြီးစိတ်ပဲအဲ့လိုမျိုးလုပ်လို့မရဘူးတကယ်လို့လိုအပ်တယ်ဆိုရင်ကျွန်တော်မတ်တက်ရက်ပြီးတော့စိတ်လည်းစိတ်မယ်ကျွန်တော်ရဲ့ရည်ရွယ်ချက်ကဘာဖြစ်ရမလဲဆိုတော့ Krishna ကိုအာယုံစိုက်ပြီးတော့စိတ်ဖို့ဖြစ်တယ်ကျွန်တော်ထိုင်ပြီးတော့ပဲစိတ်ဖို့မဟုတ်ဘူးဆိုတော့ရည်ရွယ်ချက်ကဘာလဲဆိုရင်ပတိစိတ်တဲ့ဥစ္စာမှာအတန်ကိုနားထောင်ပြီးတော့ Krishna ကိုအာယုံစိုက်ဖို့ကပို့ပြီးတော့အရေးကြီးတယ်အဲ့ဒီနေရာမှာကျွန်တော်ထိုင်တာလည်းပြင်ပြင်မယ်တခြားပုံစံပြင်လည်းပြင်မယ်အဲ့ဒါကိုကျွန်တော် adjust လုပ်တတ်ကြမယ်ဒါပေမဲ့လှုပ်တာတော့လှုပ်ရမယ်ပတိကတော့စိတ်ကမယ် firmness ရှိရမယ်ဒါပေမဲ့ flexibility ကျွန်တော်ထိုင်ပြီးတော့စိတ်ချင်းစိတ်မယ်မတ်တက်ရက်ပြီးတော့စိတ်ချင်းစိတ်မယ် Okay, so like that we need to have an overall plan to center ourselves on Krishna. At the same time, we need to be flexible based on our particular situation in life so that on a day-to-day basis, we can respond to complicated situations. ဆိုတော့ကျွန်တော်တို့မှာနော်ဒီ day to day situation ပေါ်မှာမူတည်ပြီးတော့ကျွန်တော်တို့ကနော်ဒီဟာကိုလုံနိုင်ရမယ်ပေါ့နော်ဒါအဲ့ဒါလုံမှာပဲကျွန်တော်အဆင်ပြေမှာပေါ့ So we can pray during this month of Kartik to Krishna for guidance of how we can make plans to put him at the center, but we don't get too frustrated if our plans don't work out. We focus on Krishna and not on the plan. ဒီလမှာပေါ့နော်ကာတိကလမှာကျွန်တော် Krishna ကို प्रार्थना လုပ်မယ်ကျွန်တော်တို့ Krishna ကိုကျွန်တော်ဥတည်ပြီးတော့လုပ်မယ်ကျွန်တော်မှာတော့ plan ရှိတယ်ပေါ့နော်ဒါပေမဲ့ plan ကိုကျွန်တော်အဲ့ plan ကိုအသေးအတန်ဟိုဟာမျိုးလုပ်မယ်နဲ့ကျွန်တော်ရဲ့အာယုံကိုဦးစားပေးပြီးတော့ Krishna ဘက်ကိုကျွန်တော်ဥတည်ပြီးထားမယ်ဆိုရင်ပို့ပြီးတော့အဆင်ပြေမှာဖြစ်ပါတယ်တဲ့ So to summarize, I made 3 distinct points in the class today. So ဒီနေ့အနည်းချုပ်ပြောရရင်ကျွန်တော်အချက် 3 ချက်ပြောခဲ့ပါတယ်တဲ့ So first is that to make something the center means there's an advanced arrangement and there is a constant arrangement. Like a classroom has to be arranged physically so that the students can look at the teacher, and the students also have to consciously focus on the teacher. ပထမအချက်ကတော့ကျွန်တော်တို့ဒီဘုရားရှင်ကိုကျွန်တော်ရဲ့စင်တာမှာထားပဲဆိုတဲ့အခါကျရင်ကျွန်တော်တို့ကနေပြီးတော့ကြိုတင်ပြီးတော့เนาะသေချာကိုယ့်ရဲ့ဘဝကိုအစီအစဉ်ချထားမယ်ဒါကိုကျွန်တော်တို့စာသင်ခန်းနဲ့ဥမာပေးသွားတယ်စာသင်ခန်းမှာဆရာဘက်ကိုမျက်နှာမူပြီးတော့ကျွန်တော်ရဲ့ခုံတွေအားလုံးကိုချထားမှသာလျှင်ကျွန်တော်ကဆရာပြောတာကိုနားလည်မှာဖြစ်တယ်ကျွန်တော်တို့ရဲ့ဘဝမှာရှိတဲ့အခြေအနေကိုလည်း Krishna ကိုပေးဖို့တော့ကိုကျွန်တော်ကြိုပြီးတော့ plan လုပ်မှသာလျှင် Krishna ကိုဥတည်တဲ့ဘဝတကူကျွန်တော်တိဆောက်လို့ရမှာဖြစ်တယ်မဟုတ်ရင်တိဆောက်လို့ရမှာမဟုတ်ဘူးတဲ့ဒါကိုပထမဥမာပေးခဲ့ပါတယ်တဲ့ So like that, we need to use our intelligence to see what we can actually do rather than simply relying on willpower so that we can put Krishna on the center. ကျွန်တော်တို့ရဲ့စိတ်တက်ခိုင်မာမှုတစ်ခုမဟုတ်ဘူးပေါ့နော်ကျွန်တော်တို့ဘာတွေလုပ်လို့ရသေးလဲဆိုတော့စဉ်းစားပြီးတော့ Krishna ကိုကျွန်တော်ရဲ့ဘဝရဲ့ center မှာထားဖို့ကြိုးစားမှာဖြစ်ပါတယ်တဲ့ And then finally, rather than becoming attached to the plan which we make, we see how that plan can actually help us to fulfill the purpose of focusing on Krishna. So plan ကိုကျွန်တော်အသေးအတန်ဆွဲထားဖို့ထက်စာရင် plan လုပ်ရတဲ့ရည်ရွယ်ချက်ပေါ့နော် Krishna ကိုကျွန်တော်ရင်းနှီးအောင် Krishna နဲ့နီးစပ်အောင်ကြိုးစားနေတာဖြစ်တဲ့အတွက်အဲ့ဒီ plan ကိုကျွန်တော်အခြေအနေအရကျွန်တော်ဘယ်လိုများနီးစင်ကြည့်ကပြီးတော့ကျွန်တော် Krishna နဲ့ပို့ပြီးတော့နီးစပ်အောင်လုပ်ရမလဲဆိုတာကိုဦးစားပေးပြီးတော့ကျွန်တော်တို့ဘဝကိုတည်ဆောက်ရမှာဖြစ်ပါတယ် So
This can be summarized in acronym PAC, PAC: plan, analyze, and then connect ကျွန်တော်အတူကောပေါ့ or နော် concentrate. PAC လို့ပြောပါပါတယ်တဲ့ plan ပေါ့နော်ကို plan လုပ်ပါပြီး analyze နော်သုံးသပ်ပါပြီးသွားရင် concentrate နော်ဒါမှမဟုတ်လည်းဒီအာယုံ site ပါပေါ့နော်ဒါမှမဟုတ် connect ပေါ့နော်ဆက်သွယ်ပါပေါ့နော် Krishna နဲ့ဆက်သွယ်ပါ PAC ပေါ့အတူကောလေး Then this way we can all pray that we can make Krishna more and more the center of our lives. ဒီလိုနည်းနဲ့ကျွန်တော်တို့ဘဝကို Krishna နဲ့ပို့ပြီးတော့နှီးစပ်အောင်အလဲပို့ဖြစ်အောင်တည်ဆောက်လို့ရပါတယ် Thank you very much Prabhuji I know that you are not well still you are very much determined and very inspiring that you give us some time we are really fortunate to hear your association and your voice I know that you are very busy and now still you are not in very good health condition Thank you so Thank you so much. Thank you so much for the opportunity, and once again, sorry for my delay. No, Prabhuji. No. Actually, you are my inspiration, and I'm writing so many things just because of you, and I've changed myself in a different platform and a different way of thinking just because of you. Your Gita Daily has inspired many people around the world, and your wisdom from Ramayana keeps me always going. I really give some I really applied in my life and there are many things that the way I see the whole world has changed just because of your presentation and your back to God articles are really a medicine for us these articles always give us strength and to look into a wall with a different side of view so thank you very much can we take one question, Prabhuji? Yes, Prabhu. Yes. တကယ်လို့မေကွန်းတစ်ခုလောက်ရှိရင်မေကွန်းတစ်ခုလောက်မေးစရာရှိရင်ကျွန်တော်ဖြေပေးပါမယ် Yes, Prabhu. Vivek Prabhu. Yes. Yes. Oh, he is asking if we put Krishna in the center, then our plan can be he's asking that if we put Krishna in the center, and then our other plans can be, what we call as, is it going to be, the same as our plan? He's asking that if we put Krishna as a center, then our other plans can also, correlate with that kind of life or not? When we put Krishna in the center, we understand that nothing is actually disconnected with Krishna. Even our job, we are doing it with abilities that are given as gifts by Krishna to us. Even our family, that is also by Krishna's arrangement that we have the family. So we understand that some things help us to connect with Krishna directly, some indirectly. So we understand which things to give, how much priority. So planning doesn't mean only planning our externally devotional activities. All our activities need to be included in an overall plan. So Krishna ကိုကျွန်တော်အချိန်ပေးတယ်လို့တော့ဘာလို့ညာလို့ဆိုတာတကယ်တမ်းကဘာလဲဆိုရင်တဲ့ကျွန်တော်တို့ရဲ့ plan ကို Krishna ကိုပေးလိုက်တယ်ဆိုရင်ပဲကျွန်တော်တို့ရဲ့ဘဝတစ်ခုလုံးမှာရှိပါတယ်ဆိုတဲ့ကိစ္စတွေအားလုံးက Krishna နဲ့ဆက်ဆက်ပြီးတော့ဖြစ်နေတဲ့ကိစ္စတွေပဲပေါ့ကျွန်တော်တို့ရဲ့မိသားစုကိစ္စပဲဖြစ်ကျွန်တော်တို့ရဲ့အလုပ်ကိစ္စပဲဘယ်မှ Krishna နဲ့ကင်းတဲ့ဥစ္စာဘယ်မှမရှိဘူးပေါ့ဆိုလိုချင်တာက Krishna ကိုကျွန်တော်ကတော့အချိန်ပေးပြီးတော့ plan လုပ်လို့ center လုပ်လို့ကျန်တဲ့ဥစ္စာတွေအားလုံးကနေပြီးတော့ပျောက်သွားမယ်ကျန်တဲ့ဥစ္စာတွေအားလုံးကမရှိတော့ဘူးဆိုတာမျိုးမဟုတ်ပါဘူးတဲ့တကယ်ကိုကျွန်တော်တို့ကနေပြီးတော့ plan ကိုလုပ်တတ်ဖို့ပေါ့နော်အဲ့ဒီ plan ကိုလုပ်တတ်ဖို့လိုတယ်ပြီးတော့overall plan ပေါ့ overall plan အနေနဲ့ဆိုရင်အမြဲတမ်းကျန်တဲ့ဥစ္စာတွေအားလုံးကလည်းပါနေမှာဖြစ်ပါတယ်လုံးဝကြီးပျောက်သွားကြဘာကြောင့်မှမရှိပါဘူး Thank you Prabhuji thank you so thank you very much so much Hare thank you so much အားလုံးအထူးပဲကျေးဇူးတင်ရှိပါတယ်we just want to pay our humble obeisances onto His Grace Chaitanya Charan Prabhu and thank you so much Prabhuji for giving us some association Pancha Kalpataruyasya Kripa Sindhu Vaishnavi Namo
Hare Krishna. Thank you so much. Hare Krishna. Hare Krishna. All the